အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့မြောက်တကုံမြို့နယ်တိုးချက်33ရပ်ကွက်မှာရှိတယ်ရှေးဟောင်းသမိုင်းဝင်စူတောင်းပြည့်9မှန်အောင်ဖရားပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဖရားတဲ့ကိုတွားဖူးအောင်ကျွန်တော်နဲ့တူလိုက်ခဲ့လိုက်နော်ကျွန်တော်တို့ဒီ9မှန်အောင်ဖရားရဲ့တမိုင်းကိုပြောရမယ်ဆိုလို့ရှိရင်ဒီ9မှန်အောင်ဖရားကတော့နှစ်ပေါင်း130လောက်ရှိပြီလို့ခန့်မှန်းကြတယ်။ဒါပြန်လဲပြုပြင်မွမ်းမံပြီးတော့ပြန်တည်တဲ့အချိန်ကစပြီးတော့ခုနှစ်ကိုခန့်မှန်းထားတာပေါ့နော်။ဒါပေမဲ့ဒီဖရားကြီးကိုကျွန်တော်တို့ဒီလိုပြန်လဲမပြုပြင်ခင်မှာတော့အရင်တုန်းကတော့ပြန်လဲတွေ့ရှိတဲ့အချိန်မှာဖရားက9စုလို့ပြောပါတယ်။ဒီတဲကြောက်နဲ့လှုပ်ထားတဲ့ဖရား9စုစင်းထုတော်9စုကိုတွေ့တဲ့အချိန်မှာဖရား9စုကပျက်စီးရွေးနေတယ်ဖြစ်တယ်ရှေးဟောင်းဖရားလည်းဖြစ်တယ်ဆိုပြီးတော့ဒီဖရား9စုလုံးကိုဒီကျွန်တော်တို့ဒီ9မှန်အောင်ဖရားစင်းထုတော်ထဲမှာ9စုလုံးကိုထည့်ပြီးတော့တစုတည်းပြန်လဲပြုပြင်မွမ်းမံထားတာပဲဖြစ်ပါတယ်ပြီးတော့ဒီနေရာကအရင်တုန်းကတော့တိုးကြောင်ကြီးလို့ခေါ်တဲ့နေရာပဲဖြစ်ပါတယ်ဒီတိုးကြောင်ကြီးလို့ခေါ်တဲ့ဒီနေရာမှာဒီပြန်တွေ့တဲ့ဒီဖရားတွေရဲ့ပြန်တွေ့တဲ့အချိန်မှာအားလုံးခံမှန်းကြီးအရာကတော့ဟန်တာဝရီမင်းလက်ထက်ကဖရားတွေလို့ယူဆရတဲ့ဖရားတွေပဲဖြစ်ပါတယ်ပြီးတော့ဒီဖရားတွေကဒီပြန်တွေ့ပြီးတဲ့အချိန်မှာပျက်စီးယိုယွင်းနေတဲ့အတွက်ကြောင့်ဒီမှာရှိတဲ့ဒီရွာသူရွာသားတွေကဒီဖရားကိုပြန်လဲပြုပြင်မွမ်းမံခဲ့တာပဲဖြစ်ပါတယ်ပြီးတော့ဒီနေရာကအရင်တုန်းကတိုးကြောင်ကြီးလို့ခေါ်တယ်တိုးကြောင်ကြီးကဒီနေရာကအရင်တုန်းကလှဲကူးမြို့နယ်အပိုင်ထဲမှာလည်းဖြစ်တယ်ပေါ့နော်အခုနောက်ပိုင်းကျမှကျွန်တော်တို့ဒီမြောက်တကုံတို့ဘာလို့ဖြစ်လာတဲ့အချိန်ကျတော့မှတိုးချက်33ရက်ကွက်ဆိုပြီးတော့ပြန်လဲပြီးမြို့တစ်ပုံစံမျိုးပြန်ဖြစ်လာတဲ့နေရာပဲဖြစ်ပါတယ်ဒီဖျားနဲ့ပတ်သက်တဲ့ဒီအသေးစိတ်ဒီဖျားကြီးရဲ့ထူးခြားချက်တွေဒီဖျားကြီးဖြစ်ပေါ်လာတဲ့အကြောင်းတွေကိုဒီဖျားမှာရှိတဲ့ခေါ်ဘကအဘနဲ့ကျွန်တော်တို့သွားမေ့ကြည့်အောင်နော် ဒါကတော့အားမှန်အောင်ဖျားမှာရှိတဲ့ဒီဘောပကဖွဲ့နိုင်ကပါပါပဲအဲ့ဘာနဲ့ကျွန်တော်တို့ဒီဖျားမှာရှိတဲ့သမိုင်းကြောင်းလေးတွေကိုမြင်ကြည့်ရအောင်နော်အဘမင်္ဂလာပါဗျမင်္ဂလာပါမင်္ဂလာပါမင်္ဂလာ
ဟုတ်ပါအဘရဲ့နာမည်လေးတစ်ချက်လောက်ကျွန်တော်နာမည်ကဦးမြင့်အောင်ဖြစ်ပါတယ် ဟုတ်ကဲ့ပါဟုတ်ဒီဖျားမှာကတော့ ဒီဖျားမှာဟိုနာယကပေါ့နာယကဆောင်ရတယ်ဖြစ်ပါတယ်ဟုတ်ကဲ့ပါအဘဒီဖျားရဲ့လေဖြစ်ပေါ်လာတဲ့သမိုင်းအကျဉ်းလေးကိုကျွန်တော်တို့ရှင်းပြပေးဟုတ်ကဲ့နော်ဒီဖျားရဲ့ကျွန်တော်တို့ဒီမှာတည်ထားတဲ့ဒီကုန်းတော်ရဲ့ကြေးပါပေါ့နော်ရာဇဝင်တွေပါဒီအားလုံးပေါ့နော်အဓိကတော့ကျွန်တော်တို့ဒီမှာဟိုဟာနေတဲ့ဖျားရဲ့ဒီမှာကျွန်တော်တို့ပကြီးတဲ့ကျွန်တော်တို့ဖော်ပြထားတယ်ပေါ့နော်အဲ့တော့ဒီဖျားရဲ့ဒီဖျားရဲ့တည်ခဲ့တဲ့ဒီရွာဆိုတာအရင်ကရန်ကုန်တိုင်းတဲကူးမြို့နယ်တိုးကြောင်ကြီးရွာခေါ်တယ်တိုးကြောင်ကြီးရွာပါဆိုအရင်ကငမွေးချောင်းတောက်လျှောက်မှာသူကဟိုရှေးခေတ်ကလူတွေကချောင်းတောက်လျှောက်မှာသူကဟိုကူးတန်းသွားလာမှုလေပြောင်းဆိုပြီးရွာလေးတည်ကြတာပေါ့နော်အဲ့တော့ရှေးခေတ်တွေကနှစ်ပေါင်းများစွာတွေကရွာတကယ်တယ်အဲ့တော့ငမွေးချောင်းဆိုတာတဲ့ဟိုတော့ဟုတ်ကဲ့ပါမင်းကြီးရဲ့ကျွန်တော်ဖားဘက်တော့ငမွေးမိချောင်းပေါ့နော်ငမွေးမိချောင်းနဲ့ပတ်ရတဲ့ဆက်နွယ်ပြီးတော့ခေါ်လာတဲ့ဒီချောင်းနာမည်ငမွေးမိချောင်းပေါ့ငမွေးချောင်းပေါ့နော်အဲ့တော့ငမွေးချောင်းပြီးမှတည်ခဲ့တဲ့ရွာတွေဆိုရှေ့တဲ့ပေါင်းစားတွေကတည်ခဲ့တဲ့ရွာတွေပေါ့လယ်လုတ်တယ်ကျွန်တော်တို့ဟိုကုံတယ်လုတ်တဲ့ရွာတွေဖြစ်ပါဗဒ္ဒကမာမှာဖျား9စုပြင်တာပေါ့နော်အဲ့9စုအတိတ်အရည်ရွယ်ချက်နဲ့ဖျား9စုတည်ခဲ့တာဖြစ်ပါတယ်အဲ့ဒီကုန်းကဟိုကဖျား9စုကုန်းပေါ့ဟိုတော့ကနော်ဒါပေမဲ့အဲ့ကောင်ကနှစ်တည်းဟန်တိုင်ခွက်ကဆိုနှစ်900လောက်ငွေ900ဆိုကြာသွားပါတော့အဲ့တော့ငွေတဲ့နေ့ကျွန်တော်တာတက်က2438ခုနှစ်နော်ကျွန်တော်တို့ကောစာတက်ကရကျွန်တော်တို့1950နှစ်ပေါ့နော်ခရစ်တက်ကတွေက1893အဲ့လောက်မှာကျွန်တော်တို့ဒီဖျားကြီးကကျွန်တော်တို့ဖျား9စုကယုံရင်းပျက်စီးနေတာဟောတဲ့ရွာသီးကျွန်တော်တို့ဥကြံတဲ့ဇနီးတော်လုံးမိအဲရွာသားတွေကစုပြီးတော့ဖျား9စုကိုအဲထာပနာပြီးတော့ဒီလိုဖျားတစုလည်းဖြစ်အောင်ပေါ့နော်အဲဖျားတစုလည်းတည်အောင်တည်ခဲ့တာဖြစ်ပါတယ်ဖျားထဲမှာဟုတ်တယ်ဖျား9စုကိုထည့်ပြီးတော့တည်လိုက်တာဟုတ်တယ်9စုရချုပ်ရင်းယိုရင်းပျက်စီးနေတာဒီစုပြီးတော့ဒီမှာထာပနာပြီးတည်ခဲ့တာပေါ့အဲ့တော့9မျက်နှာဖျားဆိုပြီးတတ်မှတ်ခဲ့တာပေါ့နော်စတဲ့ကတော့ဒီမကိုက်တဲ့ဥစ္စာတွေမပါသေးဘူးပေါ့နော်ဖျားပေါ့ဖျားတည်တဲ့ဟိုပယံပေါ့ပန်းဆရာတော့ဥချင်းဖြစ်တာပေါ့နော်ဒီကျွန်တော်တို့ဖျားမှာလေဒီပကြီးကားနဲ့ဆွဲထားတဲ့ဒီပုံလေးပုံရဲ့အကြောင်းလေးကိုလည်းရှင်းပြပြီးတော့ဟုတ်ကဲ့ဒီပကြီးကားလေးပုံကတော့ကျွန်တော်တို့ဒီဖျားဒီကုန်းမြင့်ပါပေါ့ဖျားရဲ့ရခင်စတည်ခဲ့တဲ့ခေတ်ကနေယနေ့အချိန်ထိပေါ့နော်ဖျားရဲ့ပြုပြင်ထိသိမ်းမှုပေါ့နော်အဲ့ဒါကိုကျွန်တော်တို့ဟိုမှတ်တမ်းအနေနဲ့ကြည့်တာအောင်ဆောင်ရွက်တာဖြစ်ပါတယ်ပထမဆုံးပုံကတော့ကျွန်တော်တို့ဒါဟန်တာရီခေတ်ကတော့ဒီရွာမှာပေါ့တို့ကြောင့်ကြီးကျွေးရပါတော့ဒီကုန်းမြင့်ပါဖျား9စုတည်ခဲ့တာဖြစ်ပါတယ်ဖျား9စုကဗဒ္ဒကဘာမှာအပွင့်ပြဖျား9စုတည်ခဲ့ဖြစ်ပါတယ်အဲ့ဒါဟန်တာခေတ်တော့နှစ်ပေါင်း900ကျော်လောက်ဖြစ်သွားပြီပေါ့နော်ဖြစ်ပါရွာသူကြီးပေါ့ဥကြံတဲ့ဇတိတော်လုံးရွာသားတွေကစုပေါင်းတိုင်ပြီးတော့ဖျား9စုကိုဖျားတစုလည်းဖြစ်ပေါ့ကျွန်တော်တို့ပြန်ပေါင်းပြီးတော့ထာပနာပြီးတည်ခဲ့တာပါအဲ့ကောင်ကတော့9မျက်နှာဖျားဆိုပြီးတော့သူကဟိုဘွဲတော်ပေးခဲ့တယ်ပေါ့နော်အာရော73,000နဲ့တမတ်သူပေးတဲ့10ရှိခဲ့တာပေါ့နော်သုံးတော့ဒါပေးရတယ်အဲ့တော့ဒီအဲ့ဒီပြီးဒီဘက်ခက်ကြတော့ဖျားရကျွန်တော်တို့မကိုက်တွေဆွဲလိုက်တွေပေါ့ကျွန်တော်ထိုက်တာပါအဲ့ဒါတော့ကျွန်တော်တို့အင်္ဂလိပ်ဟိုကျွန်တော်ခုနှစ်ပေါ့နော်1916ခုနှစ်ပါပေါ့နော်66ခုနှစ်ပါဒီတိုင်တရားဆရာတော်ဆိုရှစ်တောင်းတိုင်တရားဆရာတော်ရန်ကုန်ဟိုမင်းတို့မင်းကိုယ်ွယ်တဲ့ကျွန်တော်တို့ဥယျာဉ်ကုန်းဆရာတော်ရဲ့တပည့်ပေါ့နော်သူရဲ့တပည့်ကနေပြီးတော့သူစီတော့ဒီမှာမကိုက်ဆွဲလေတွေကျွန်တော်တက်ပြန်နောက်ပြီးတော့ကိုလုံးတော်ကိုဆွေချခဲ့တာပေါ့နော်အဲ့ဒါဖြစ်ပါတယ်အဖဒီဆရာတော်ကဒါတိုင်တရားဆရာတော်လားဟုတ်ပါတယ်ဒီကကျွန်တော်တို့ဒီဖျားကြီးကိုကျွန်တော်တို့လေ42နှစ်တိုင်သူကထိန်ထိန်66တောင်းပြီးသွားတယ်ရှေ့ချောင်းဆရာတော်တိုင်တရားပေါ့သူဆရာတော်ရဲ့ဟိုဒိန်းသုံးတဲ့ဟိုကျောင်းကဟိုအရင်ကျွန်းတိုင်အလုံး100နဲ့ဆောက်တာတိုင်တရားဖြစ်ပါတယ်လေဆရာတော်ဥရစိန်နာပေါ့ဆရာတော်ဥယံကောင်ကဆိုရင်ဒီအရင်ဒီရွာဒီတိုးကြောင်ကြီးကျွေးရရဲ့ရွာသားဖြစ်ပါတယ်သူကဟုတ်တယ်သူကဟိုကျွန်တော်တို့ဗမောဆရာတော်ကြီးရဲ့ဟိုဂုံတော်ကူပါနော်ပတိစိတ်ဒီမှာဟောတဲ့တရားမှာဥယံကောင်အကြောင်းပါပါတယ်အဲမှာဥယံကောင်ကနေပြီးတော့ဒီကျွန်တော်တို့ဦးစင်းကြီးဆုံးမရတို့လေဂုံတော်ကိုပါဒီဒီနေ့ကို3ချိန်အပိုက်ဒီနေ့ဘယ်နဲ့10ဘက်ည10ဘက်ညဟို30စိတ်ဆိုပြီးတော့ဆွမ်းခွင့်ရလာဆိုတာလေအဲ့တော့ဒီဆရာတော်ပြောတဲ့ဦးစင်းရတာဦးရစိန်နာပဲဦးရံကိုပြောတာသူရဲ့ရွာသားကိုသူပြောတာပေါ့လေအဲ့သူကတော့ဟိုမင်းတို့မင်းလက်ထက်တမှာဒါကျွန်တော်တို့16နှစ်သားကိုရင်ဘဝမှာဒါဟိုတန်ရုံ9ချမ်းပြန်နေတဲ့ပုံဖြစ်ပါတယ်မင်းတို့မင်းဖရာကြီးကိုးခဲ့တဲ့ဟိုဒီကျွန်တော်တို့ဆရာတော်ဖြစ်ပါတယ်သူကဟိုကျွန်တော်တို့မန္တလေးပေါ့နော်မန္တလေးတောင်ပြင်ဒက္ခိဏရာမအကြောင်းတိုင်းမှာ
သူပညာသင်ကြားတဲ့ဗတ္တနာသူဇာတာဖြစ်ပါတယ်နောက်ပိုင်းတော့အဲ့ဒီကျောင်းတက်ရဲ့သူဆရာတော်ကြီးဖြစ်သွားတာပေါ့နော်အဲ့တော့သူကအင်္ဂလိပ်ထဲမှာကျွန်တော်တို့မန္တလေးကျွန်တော်တို့ယထာလဖောက်တဲ့အခါမှာဘုံဘောင်ဆရာကြီးပြောတဲ့မှာပါပါတယ်ယထာလကြီးကကျွန်တော်တို့ဒီကျောင်းတက်ကြီးကိုဖြတ်ပြီးဖောက်မဲ့အခါမှာသူတို့ယထာလကြီးစစ်တီတော်တွေချတာကညကြရင်သူကစစ်တီတော်တွေသူကတန်ဃာတွေနဲ့အပြင်ထုတ်ပလိုက်တာပေါ့နော်အဲ့တော့အင်္ဂလိပ်တရားဆရာတော်ကြီးရဲ့ခေါင်းဝင်ဓာတ်ပုံရိုက်ယူသွားပြီးတော့သူတို့စိတ်ပညာရှင်တွေကြီးတဲ့ခါကျဒီဆရာတော်ကတောင်းတော်လျှော့ပေးမှမဟုတ်ဘူးအသက်တည်ခံမဲ့ဆရာတော်ဆိုပြီးတော့သူမိတ်ရုပ်သူတို့ကောက်ချက်ချတဲ့ခါကျအဲ့ဒီဖျားကြီးတိုက်ကိုရှောင်ကွင်းပြီးတော့ကျွန်တော်ယထာလန်ဖောက်သွားတယ်ဝိသီပေါ့ဒါတရားရန်ကုန်ဆရာတော်ကြီးဒါအရင်တော့နာမည်ကျော်တဲ့ဆရာတော်ကြီးဖြစ်ပါတယ်ဟုတ်ဘာပြီးတော့ဒီဖျားကဒီကျွန်တော်တို့ဒီဟိုပါဘောဟန်တာဝရီခေတ်ကလို့ဒီကောက်ချက်ချတယ်ဆိုတော့ဘယ်အချက်တွေကြောင့်ကောက်ချက်ချလဲဒီကတော့ကျွန်တော်တို့ဒီ2012ခုနှစ်မှာလေကျွန်တော်တို့ဒီခန္ဓာကုရိတဲ့ကြီးကျွန်တော်တို့အဟောင်းဖြတ်ပြီးတော့နော်အဲ့မှာကျွန်တော်တို့တူးတဲ့အခါမှာကျွန်တော်တို့နှစ်ပေအနဲ့ပါပေါ့နော်မြင်းဒီကျွန်တော်တို့တလင်းတို့ကပေါ့နော်မြင်းဒီကိုခင်းထားတာတွေ့ရတယ်နောက်အိမ်မှာဟန်သရီခွစ်ကအုတ်ချက်ပေါ့နော်အဲ့ဒါကျွန်တော်တို့17လက်မအလျာအနာ6လက်မအထူ2လက်မအဲ့အုတ်ချက်တွေတွေ့ရတယ်အဲ့ဒါဒါတွေကဒီရှေးအောင်ဖျားဆိုတာကျွန်တော်တို့ဟန်သရီခွစ်ကအုတ်နဲ့အတူတူပဲဖြစ်တယ်ဟုတ်ကဲ့ဟုတ်ဘာဒါကကျွန်တော်တို့အရင်ဒီစင်လူတော်ကြီးမှာရှိတဲ့မကိုက်တော်တွေဆက်လွယ်တော့အဟောင်းနေတာဟုတ်ပါတယ်ခင်ဗျာဒါကကျွန်တော်တို့1919နှစ်ရွာသူဦးထုံးလက်ထက်ပေါ့နော်အဲ့မှာဦးရွှေလုံဇနီးတော်အုံညသမီးမခင်တောင်မိသားစုလှူခဲ့တဲ့မှန်စီရွှေချဒါမကိုက်ကြီးဖြစ်ပါတယ်ရှေးဟောင်းမှာအဲ့ဒါ2019နှစ်ကပေါ့နော်အဲကျွန်တော်တို့19ကဟုတ်တယ်အဲဆို1919ဆိုရင်အခုဆိုရင်ဟိုနှစ်ပေါင်း100ကျော်သွားပြီတင်ဟော100ကျော်သွားပြီအဲ19နှစ်ဆို100ကျော်သွားပြီပေါ့100နဲ့3နှစ်ရှိသွားပြီပေါ့103ရှိသွားပြီ2012ခုနှစ်မှာဖျာကြီးအစ်စ်ပြန်ပြီးတော့မောင်းလာတဲ့အခါမှာမကိုက်အစ်စ်တွေကတ်တဲ့အခါမှာဒါကြီးကိုကျွန်တော်တို့ကဒါဒီနားမှာကျွန်တော်တို့ပြန်ပြီးတော့ရှေးအောင်ပစ္စည်းတွေကျွန်တော်တို့ထားရှိတာဖြစ်ပါတယ်ရှေးအောင်လက်ရဖြစ်ပါတယ်မကိုက်မှန်စီပန်စီရွှေချအကွက်တွေပါပါတယ်ခင်ဗျဒီနေရာလေးတွေကမှန်နေခင်ဗျအဲ့ဒါမှန်နေမှန်စီရွှေချမကိုက်တယ်အရှိလက်ရပါတော့မှန်စီရွှေချလေးတဲ့လေးတန်တယ်ကြီးပေါ်မှာသူကမှန်စီရွှေချတာလားအဲ့ကြီးမဟုတ်ဘူးတဲ့တန်တယ်ကြီးဒါလည်းနှစ်ပေါင်း100ကျော်သားရှေးအောင်လက်ရပါရှေးအောင်ပစ္စည်းတွေရှေးအောင်ပစ္စည်းပါတယ်ရှေးအောင်ပစ္စည်းပါတယ်အဘဒါကအရင်တော့ကန္နာဂိုရီတိုက်အဟောင်းရဲ့ပုံမှာဟုတ်ပါတယ်ဒါအရင်နှစ်100ကျော်လောက်ကဗောလေဆရာရဲ့အဖျားကြီးစပြီးတော့ငါးမျက်နှာဖျားစတယ်လေကန္နာဂိုရီအဟောင်းပုံပေါ့နော်အဘဒီပုံကဒီဖျားတွေကကြတော့ဒါကဟိုမှာဖျားတွေဒါတွေကကျွန်တော်တို့ဒီနှစ်ကျိတ်ရှစ်စုပေါ့ကြောက်စင်းတူတော်တွေသူတဲ့အနှစ်100ကျော်သွားပြီရွာသူဦးထွန်းလက်ထက်မှာကြေးရသူတွေရွာသားတွေစုပြီးတော့ကျွန်တော်ပူဇော်ထားတာပေါ့ပူထားရကြောက်စင်းတူတွေအလေးပါကျွန်တော်တို့ရွာထဲမှာအရင်တကူလာကိုကျွန်တော်တို့တစ်ခါလှည့်လို့ရှိရင်အလေးထားရတယ်ဒါတွေကအဲ့ဒါကျွန်တော်တို့အရင်တွေ့ဘူးနေကြနှစ်ကျိတ်ရှိစုဘုရားတွေကဟိုမတက်တွေမတ်ဒါကြတော့ထိုင်ရက်ဟုတ်တယ်ဟိုပြီးတော့ဒီမှာကလေတခုဒီဖျားတဆူချင်းစီရဲ့အနောက်ကဒီအပင်နာမည်တွေရေးထားတယ်ဒီဖျားတွေပွင့်ခဲ့တဲ့အပင်တွေရဲ့ဟုတ်ပါတယ်ဟုတ်ကဲ့အပင်ဒီဖျားတွေနှစ်ကျိတ်ရှိစုပွင့်ခဲ့တဲ့ဖျားတဆူစီရဲ့အပင်နာမည်ပါခင်ဗျဒီဘက်အကုန်နှစ်ကျိတ်ရှိစုပေါ့ခင်ဗျအဲဖျားတွေရဲ့အောက်မှာပလင်တော်အောက်မှာအလူရှင်တွေရဲ့စာတိုက်ဂုတိရှိတော့မယ်ဒူလှူခဲ့တယ်ဆိုတာခုနှစ်တည်းရှိတော့ပဲဒါလည်းနှစ်ပေါင်း100ကျော်သွားပြီဟုတ်ကဲ့ပါအဲ့ဆိုတော့ဒီဖျားတွေရောအခုရောဒီလိုမျိုးတကူလားဆိုရင်ရောအဲ့လိုလှည့်သေးလားအခုလားတကူလားကြာရင်လက်စိတ်ရှုစုကကျွန်တော်တို့ဒီနှစ်တော့မလှည့်ရသေးဘူးပေါ့နော်အရင်ကိုဘေးဖြစ်ကန်လှည့်တယ်ဒီနှစ်တခါတကူလားကိုကျွန်တော်တို့ဖျားတပေါင်းလားအရင်တကူလားပေါ့နော်ဖျားပွဲမတိုင်ခင်ပေါ့အခုတော့တပေါင်းလားဖျားပွဲမတိုင်ခင်3ရက်တခါရွာကိုလွှဲတယ်ပေါ့နော်အဲ့လည်းအလူကဘူးစောခံပြီးတော့အန်တယ်ကင်းပေါ့နော်လူကြလှည့်တာပေါ့ဒါဆိုတော့လေပါကျွန်တော်တို့ဟာပေါ့ဒီ
ဒီရှေးအောင်ခုနှစ်စုဖျားနဲ့ဆိုရင်ဆက်မှုရှိတယ်เนาะရှေးအောင်ခုနှစ်စုဖျားမှာလဲသူကဟန်တာရီခိကအုတ်ချက်တွေသူတို့တွေ့တယ်ဆိုပြီးတော့သူကဒါမုံဘရင်တွေဟုတ်တယ်တည်ခဲ့တဲ့ဖျားဆိုပြီးတော့လေပြီးတော့ဒီကလည်းမြင်းသားရွာရဲ့သူတို့ဟိုမြို့ဦးထိပ်မှာတည်ခဲ့တဲ့ဖျားခုနှစ်စုဖျားဆိုပြီးတော့လေဒီအဲ့ဆိုလို့ရှိရင်အဲ့ခစ်တွေကဒီနေရာတွေကအရင်တော့ရွာတွေမြို့တွေဖြစ်လိမ့်မယ်ဟုတ်ပါတယ်ခင်ဗျအဲ့ဒီဟိုဘက်ကမြင်းသားရွာတို့ရှိတာပေါ့ဒီဘက်ကအတူကြောင်ရွာပေါ့အဲ့တော့ဟိုဘက်မှာတော့ကျွန်တော်တို့ကိုဟာခုနှစ်စုဖျားဆိုပြီးတဲဒီဘက်မှာ9စုဖျားပေါ့အဲတပြိုင်ခစ်တဲ့တဲခစ်တဲ့ဒါ9စုဖျားအောင်မပြန်ပြီး9စုဖျားကိုတစုတည်းဖြစ်သွားတယ်ခုစုဖျားတော့အခုခုဖျားကိုငုံတဲ့ထားတော့အရင်ဖျားပုံတွေ့တော့ကျွန်တော်ငယ်တုန်းကတွေ့ရတယ်အရင်ဖျားဟိုအရွယ်လူတွေအဲကျွန်တော်တဲကြောက်ဘလို့ဟာမျိုးဖျားဖျားပုံတွေ့တယ်အခုတော့သူတို့ရဲ့ဖျားတစုစင်းကိုငုံတာပေါ့9ခုနှစ်စုဖြစ်တာဒီပါတော့ဖျား9စုကိုငုံပြီးတော့တစုတည်းတဲတာ9စုလုံးငယ်တာပေါ့အဲ့ဒါဒီဖျားကြီးကျွန်တော်တို့ထူးခြားတဲ့တခုอ่ะပေါ့ကျွန်တော်ဒီကန္နာဂုလိတိုက်ကြီးอ่ะပေါ့2012ခုနှစ်မှာပြီးတော့2014မှာပြီးတယ်ပေါ့နော်အဲ့တော့2014ခုကျွန်တော်တို့တင်းကျုပ်လာပြည့်နေပါကျွန်တော်တို့အထက်ကန္နာဂုလိထီးတင်တာပေါ့ထီးပတင်ခင်ကျွန်တော်14ရက်ညမှာထီးတင်တဲ့ဖွဲ့တွေကဒီရင်ပြင်းနားမှာကျွန်တော်ညနာမှာအိတ်နေကြတာပေါ့နော်အဲ့မှာကော်စောတွေအိတ်နေကြအဲ့အချိန်မှာည7နာရီလောက်ပါပဲဒီဖျားဒီရှေ့ကနလန်းနေပြီးမွေးဟောက်ကြီးတကောင်ဖြတ်လာပြီးတော့အကြီးကော်စောလေးပေါ်တက်ပြီးဒီဖျားကြီးကိုဒီကြားဘန်းပေါ်တက်ပြီးဖျားကြီးကိုတက်ဖို့ပြီးတော့3-4ခါလောက်သူကဥညွတ်ပြီးဖို့ပြီးတော့သူကဒီတောင်ဘက်ကိုဒီကျွန်တော်တို့ဒီခြေတော်ဘက်ကိုဆင်းသွားတယ်နောက်ဖျားကြီးကဒီမှာဘော်ဒီညောင်ရှိတယ်အဲ့ဘော်ဒီညောင်ကလည်းသူကတစ်နှစ်ကိုသူက3ချိန်ပွင့်တယ်3ချိန်သေးတယ်အဲ့ဒီဘော်ဒီညောင်ပဲလေအဲ့ဒီကိုချိန်ဒါလည်းဒါထူးခြားချက်ပါထူးခြားဟုတ်ကဲ့ဒီဖျားကြီးရဲ့နောက်ထပ်ထူးခြားချက်တစ်ခုနောက်ထပ်ထူးခြားတဲ့ဟာတွေကဘာတွေရှိမလဲဖျားကြီးထူးခြားချက်တွေကကျွန်တော်တို့ဟိုပြောရမယ်ပထမဒီဘုရားဖူးလာတဲ့လူတိုင်းကပြောကြတာပေါ့နော်ဘုရားရဲ့ဒီမျက်တော်မျက်လုံးတော့အဝေးရဖူးအနီးရဖူးဟိုဘယ်ညာဖူးသူကမြေရကြည့်မျက်နှာပြောတော့ကြည်ညိုတက်ပွဲရှိတာပေါ့နော်ကိုယ်ဖူးတဲ့လူကိုတည်းကြည့်နေတဲ့ဟိုစူးစိုက်ပြီးမြင်နေရတဲ့ပုံလေးပေါ့နော်နောက်ဒီဘုရားကြီးကျွန်တော်တို့ဒီကဏ္ဍဥတ္တန်ပြုကျင်တဲ့အချိန်မှာဟိုဒီလှုပ်အားနေတဲ့ဒီရွာလုံးကျွေးဟိုနေပေါ့နော်ရက်ွက်လူတွေအကုန်လုံးကသူတို့ကလေးလူကြီးအကုန်ပြီးတော့ထွက်ပြီးညာအနေရောညာလို့အားပေးတယ်မခေါ်ပါဘူးအဲ့တော့ဘုရားကြီးရဲ့တကူကြောင့်လားအကုန်ထွက်လာကြတယ်အဲ့တော့ဘုရားရဲ့တိဆောက်စိတ်ကကျွန်တော်တို့ပညာရှင်စိတ်ပဲကုန်တယ်ဒီလောကတဲဖို့ထားမှုအကုန်လုံးကဒီလောကပြီးသွားတယ်နောက်ပြီးတော့ထိခိုက်မှုရနာမှုတယောက်မှလည်းမဖြစ်ဘူးပေါ့နော်နောက်ပြီးတော့ဒီဥကြည်တစောင်းတူတူသွားတာပေါ့နော်ဒါဥကြည်တစောင်းဆိုရင်သူလည်းများရှိပါတယ်အဲ့ဒီတစ်ချက်ရှိတာပေါ့နော်ဒီဘုရားကြီးရဲ့ဟိုငကိုမူလဟိုဒီရွှေသင်္ကန်းတွေကပြန်လဲပြည့်ပြည့်နေချင်းအဲ့ရရွှေသင်္ကန်းတွေခွာပြီးတော့ဒီဖျားစီကြီးနဲ့ထားပနာထားတယ်ပြောတယ်ဟုတ်တယ်ဒီကထွက်လာတဲ့ကျွန်တော်ရန်ရွှေသင်္ကန်းပကတ်ထားတယ်ရောငကူကဟိုအင်္ဂတေတွေမြေမှုန့်တွေပေါ့နော်အဲ့ဒါတွေကျွန်တော်တို့ကစုပြီးတော့ကျွန်တော်တို့ရွှေကုန်းပုံတူလေးကိုကျွန်တော်တို့တည်ထားပါတယ်ဒီကိုအရှိတောင်တော့မှာရှိပါတယ်နောက်တော့ဘုရားကြီးကတို့ဒီလိုကျွန်တော်တို့မွန်ပန်ပြင်ဆင်ပြီးနော်ဒီလိုတောက်ပိုင်းမှာဘုရားပန်းကသူတို့မညှိုးရဘူးဘုရားပန်းအလှရှင်တွေကတကယ်ဆရာထွက်တာနဲ့တကယ်ဟိုဘုရားပန်းကင်းလို့ပန်းလို့လာပြီးပူဇော်ကြတာပေါ့နော်အမြဲတမ်းလားအမြဲတမ်းဒီပုံစံအမြဲတမ်းတွေ့တယ်ပုံစံအချို့ဘုရားလှရှင်ပန်းလှရှင်တွေကလိုရရင်တော့ပြောရတယ်အဘဒီရှင်သေးရုပ်ကလည်းဒါရှေးဟောင်းပဲလားဟုတ်တယ်ဒီရှင်သေးတို့ကလည်းကျွန်တော်တို့အရင်ဘုရားကြီးစပြီးတော့ဟိုစတဲ့တွေကဟိုရှင်သေးရုပ်ကြီးတွေပေါ့ရှင်သေးညီနောင်ရှိပါတယ်ဟိုဒီဘုရားကြီးရဲ့ဘယ်ဘက်ညာဘက်ပေါ့နာသာညာဘက်ကရှင်သေးတော့ညီနောင်ရှင်သေးတို့ခေါ်တာပေါ့နော်နှစ်တရာကျော်ပါပြီဒါရှေ့လေးရပေါ့နော်ဒီရက်ခကရောဒါလည်းရှိအောင်ဒါလည်းရက်ခတဲ့ချင်းသိနဲ့တပြိုင်နဲ့ပေါ့နော်တည်ခဲ့တာပေါ့သူကျွန်တော်ရက်ခညီတောင်လို့ခေါ်တယ်ကျွန်တော်ညာဘက်မှာကျွန်တော်တခုဘယ်ဘက်မှာတခုရှိတယ်ဒါညီတော်ဖြစ်လေဒီကောင်းညီတော်ဟိုဘက်ကတောင်တော့ပေါ့နော်နောက်သူတို့ကျွန်တော်တို့မနုဿတိလဆိုပြီးကျွန်တော်တို့ဟိုမှာထုထားတာပေါ့နော်ဒါကတော့ဟိုအဲ့ဒီကဒါရှေ့အောင်လဲရပဲခင်ဗျရှေ့အောင်လဲဟုတ်ကဲ့ဒါကတော့9မှန်အောင်ဖျားဝင်းထဲမှာရှိတဲ့ဒီခုနကတော့ဂောဘကအဘပြောရတဲ့ဟိုဘော်ဒီညောင်မင်လည်းဖြစ်ပါတယ်ဒီဘော်ဒီညောင်မင်ကတော့တစ်နှစ်မှာ3ချိန်လောက်ကိုဟိုအပွင့်နဲ့ဘော်ဒီညောင်မင်လို့လည်းပြောပါတယ်ဒါဒီဖျားရဲ့ဒါထူးခြားချက်တစ်ခုလည်းဖြစ်ပါတယ်ပြီးတော့ဒီဇေဒီတော်ကတော့ကျွန်တော်တို့ဒီဖျားတည်ပြီးတဲ့အချိန်ဒီမှာဒီဂောဘကအဘဆိုရင်သူတို့ငယ်တုန်းကဒီ
ဒီမှာလာကစားနေတဲ့အချိန်တွေကဒီဇီဒီလေးကရှိနေတာပါဒီဇီဒီကလည်းနှစ်ပေါင်း80 80လောက်ရှိပြီလို့ခံမှန်းလို့ရတဲ့ဇီဒီလေးပဲဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီဖျားဝင်းထဲမှာနောက်ထပ်ထူးခြားတဲ့နေရာလေးတစ်ခုရှိပါတယ်ကျွန်တော်တို့ဒီဖျားဝင်းထဲမှာရှိတဲ့ဒီကျွန်တော်တို့ပါရချီယာပေါ့နော်ထူးခြားတဲ့ပါရချီယာနေရာလေးကိုသွားကြည့်အောင်နော်ဒီပါရချီယာကလည်းဒီကျွန်တော်တို့ဒီဖျားရဲ့ဘေးနားမှာရှိတဲ့တိုင်တရာကျောင်းဆရာတော်ကဒီနောက်မှာဒီဖျားရဲ့နောက်ကကန်ကြီးကိုပြန်ပြီးဆယ်တဲ့အချိန်မှာကန်ကိုပြန်ပြီးဖော်တဲ့အချိန်မှာတွေ့လာတဲ့ဒီပါရချီယာဒီကြောက်စာလိုမျိုးအချက်ကြီးပဲဖြစ်ပါတယ်အဲ့ဒီကြောက်စာအချက်ကိုလည်းဒါကလည်းဒီရှေးဟောင်းဒီပါရချီယာရဲ့ပုံစံလို့လည်းခံမှန်းလို့ရတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီမှာပဲပြန်လဲပူဇော်ထားတာပဲဖြစ်ပါတယ်ဒီပါရချီယာကဒီတွေ့တဲ့ဒီကန်ဟာဆိုလို့ရှိရင်ကျွန်တော်တို့ဒီမြောက်တကုံဒီနေရာကအရင်တုန်းကဆိုလို့ရှိရင်ဒီရွာပေါ့နော်အဲ့ရွာနေရာမှာဒီကန်ကဒီတရွာလုံးကဒီနားမှာရှိတဲ့ရွာလူတွေအကုန်လုံးတောက်သုံးကြတဲ့ကန်နေရာပဲဖြစ်ပါတယ်အဲ့ကန်နေရာတဲကနေတွေ့လာတဲ့ဒီကြောက်စာပုံစံမျိုးပါရချီယာအချက်ပဲဖြစ်ပါတယ်ဒါကလည်းဒီဖျားကြီးကိုဒုတိယအချိန်လောက်ကိုပြန်လဲမွမ်းမံတဲ့အချိန်တည်းကလှုပ်ထားခဲ့တဲ့ဒီကျွန်တော်တို့ဒီအကြီးကြီးတွေကိုချွတ်တဲ့အခန်းပေါ့နော်အဲ့အခန်းမှာမိစ္ဆာဒိဋ္ဌိအယူဝါဒကိုချွတ်တော်မူခန်းမှာပါတဲ့ဒီပုံစံတူကိုဒီမှာပုံဖော်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီအဲ့ဒါရဲ့ဒီဘက်ဘေးနားမှာကတော့ဒီနဂါးမေတော်ကြီးရဲ့နန်းလေးဒီမှာရှိတယ်ပြီးတော့ဒီမှာလည်းဘော်ဒီညောင်မင်းရှိတယ်ပြီးတော့ဒီဇေဒီတော်ကတော့ကျွန်တော်တို့ခုနကခေါဘကအဘပြောတယ်ဒီဖျားကြီးကိုပြန်လဲမွမ်းမံတဲ့အချိန်မှာဒီဖျားရဲ့ဟိုးအရင်မူလမှာရွှေတင်ငန်းတွေကိုပြန်ပြီးခွာချပြီးရလာတဲ့ရွှေတွေကိုဟိုဒီမှာပြန်ပြီးတော့ထပ်နာထားတဲ့ရွှေတုံဖျားနဲ့ပုံစံတူတည်ထားတဲ့ဇေဒီပဲဖြစ်ပါတယ်ဒီအောက်မှာလည်းဒီမှာဖျားဝတ်ပြုတဲ့အခန်းလေးလည်းလုပ်ထားတယ်ဒီမှာလည်းဒီဖျားအေးစေးတရားထိုင်ပရိစိတ်ဒီမှာလည်းလုပ်လို့ရပါတယ်မမှန်အောင်ဖျားဝင်းထဲမှာရှိတဲ့ဒီဟာကတော့ဟိုဝိဇ္ဇာတွေထွက်ရပေါက်ပုံကိုယ်တွေတစုတစည်းတဲ့လာရောက်ပြီးတော့ပူဇော်လို့လည်းရတဲ့တစောင်းလည်းဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ရခန်းစင်အောင်ဆရာတော်တို့အဘဘူဘောင်အဘဘိုးမင်းကောင်တို့နောက်ပြီးတော့ရှင်သီပရိတို့ဒီမှာအကုန်လုံးတစုတစည်းတဲ့ရှုမဂုဒ္ဒတို့ဒီမှာတစုတစည်းလာရောက်ဖူးမြော်လို့ရတဲ့တစောင်းပဲဖြစ်ပါတယ်ကျွန်တော်တို့ငါးမှန်အောင်ဖရားရဲ့ထူးခြားချက်ကတော့ခုနကခေါဘကအဘပြောရတဲ့အတိုင်းပဲဖြစ်ပါတယ်ဒီငါးမှန်အောင်ဖရားရဲ့ဒီနေရာကအရင်တုန်းကတော့ကျွန်တော်တို့တိုးကြောင်ကြီးလို့ခေါ်တယ်ပြီးတော့အရင်တုန်းကဒီနေရာကလှဲကူးအပိုင်ထဲမှာပါတယ်လို့လည်းပြောပါတယ်အခုမျိုးတစ်တွေတိုးချဲ့လာတဲ့အချိန်ကျမြောက်တကုံဆိုပြီးတော့အခုပြန်ဖြစ်လာတာဖြစ်ပါတယ်အရင်တုန်းကအရန်ထူးခြားတာတခုကဒါကဟန်သာဝရီခစ်ထဲကဒီနေရာတွေကရှိခဲ့တယ်လို့ဟိုပြောလို့ရတဲ့နေရာတွေပဲဖြစ်ပါတယ်ပြီးတော့ဒီမှာတွေ့တဲ့အုတ်ချက်တွေကလည်းဟန်သာဝရီခစ်တုန်းကအုတ်ချက်တွေတွေ့တယ်လို့လည်းပြောကြတယ်ပြီးတော့မှဒီကျွန်တော်တို့နောက်တစ်ခုဘာကိုပိုသေးကြပြီးတော့ထူးခြားလဲဆိုလို့ရှိရင်ကျွန်တော်တို့ဟန်သာဝရီခစ်ကရှိခဲ့တယ်ဆိုတာကဒီမှာက9စုဖျားကျွန်တော်တို့ဟိုဘက်အရင်ကျွန်တော်အရင် blog မှာတော့9စုဖျားဆိုပြီးတောင်းကလာဘက်ကရှိတယ်9စုဖျားကိုကျွန်တော်တို့ရိုက်ပြထားတယ်အဲ့9စုဖျားကလည်းဒါလည်းသူဟန်သာဝရီခစ်တုန်းကရှိခဲ့တဲ့ဖျားပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီနေရာတွေဟာအရင်တုန်းကဟန်သာဝရီခစ်တုန်းကရှိခဲ့တယ်ဆိုတာကိုကျွန်တော်တို့ဟိုအတိလင်းဟိုပြောလို့ရတဲ့နေရာတွေပဲဖြစ်ပါတယ်ဒီခစ်တွေပြောင်းလာတဲ့အချိန်မှာမှဒီ9စုကိုကျွန်တော်တို့ကပေါင်းပြီးတော့ဒီဖျားမှာတော့တဆူရဲတည်ခဲ့တယ်ပြီးတော့ဒီနေရာတွေကအရင်တုန်းကလေယာစိုက်ပျိုးရေးတွေလုပ်ကြတယ်လေသိန်းကျင်တွေမှာဒီမှာအလှူဒန်းတွေလာလုပ်ကြတယ်ဆိုတော့ delay လည်းရှိတယ်လို့ဒီကဂောဘကအဘကလည်းပြောပြပါတယ်ပြီးတော့ဒီကျွန်တော်တို့ကဂောဘကအဘပြောပြခဲ့တဲ့အတိုင်းပဲဒီဖျားရဲ့ဘေးနားမှာရှိတဲ့တိုင်တရာအကြောင်းဆရာတော်ဟာဆိုရင်လည်းပဲဒီရွာသားပဲပြီးတော့ဒီဆရာတော်ရဲ့ပထမဆရာကလည်းဒီကျွန်တော်တို့ရေတော့တိုးကြောင်ကြီးပေါ့နော်ဒါကတော့တိုးကြောင်ကြီးရွာလို့ခေါ်တာပေါ့နော်တိုးကြောင်ကြီးရွာသားရွာပဲဖြစ်ပါတယ်ပြီးတော့အဲ့ဆရာတော်ကဆိုလို့ရှိရင်ရန်ကုန်ဆရာတော်လို့လည်းနာမည်ကြီးတယ်အဲ့ဆရာတော်ဟာဒီမင်းလုံးမင်းလက်ထက်ထဲကလည်းဒီအဲ့ဆရာတော်ဟိုဒီဘွဲတစိတ်တွေမင်းလုံးမင်းကိုယ်တိုင်ချီးမြှင့်ခဲ့တဲ့ဟာတွေလည်းရှိပါတယ်အဲ့ဆရာတော်ကြီးဟာဆိုရင်ဒီခံယူချက်ပြတ်သားတဲ့နေရာမှာဒီအင်္ဂလိပ်ခေတ်တုန်းကအင်္ဂလိပ်တွေကအဲ့ဆရာတော်ကြီးရဲ့
မန္တလေးမှာအဲ့ဆရာတော်ကြီးရဲ့အကြောင်းမှာယထာလမ်းဖောက်တဲ့နေရာမလွတ်တဲ့အတွက်ကြောင့်ဖောက်မယ်ဆိုတာကိုမကြောက်မရွံ့နဲ့ပြန်ပြီးတော့ညှင်းဆန်ခဲ့တဲ့ဆရာတော်ကြီးလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဖရားကလည်းဆူတောင်းပြည့်တယ်နောက်ပြီးတော့တကယ်ရှေးဟောင်းတမိုင်းဝင်ဖရားလည်းဖြစ်တဲ့အတွက်ကြောင့်အရန်ထူးခြားတဲ့ဖရားတဆူလည်းဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် vlog တွေမှာကျွန်တော်တို့ဆက်လက်ဆုံးတွေ့ကြမယ်နော်